မင်္ဂလာပါရှင်ရန်ကုန်ခေတ်တက်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့လမ်းအိုရောက်တော်လန်ရေးထောက်ပို့အဖွဲ့ဝင်18ဦးဖမ်းဆီးခံရပြီးနေရက်ပြန်ပို့ခံရတဲ့သတင်းကိုတင်ဆက်ပေးပါမယ်မြန်မာထိုင်းလာအိုသုံးနိုင်ငံနဲ့ဆက်ရွှေတရီကန်ဒေတာလာအိုဘက်ချန်တုံဖုံမြို့နယ်မှာတကြံအချိုနေ့မနက်ပိုင်းတုန်းကတော်လန်ရေးအတွက်ရန်ပုံငွေကောက်ခံတာဆိုပြီးစီတန်းလက်လေကြွေးကြော်ခဲ့တဲ့မြန်မာ18ဦးကိုလာအိုရဲတပ်ဖွဲ့ဝင်တွေကဖမ်းဆီးစစ်ဆေးခဲ့ပြီးတဲ့နောက်မြန်မာဘက်ချန်လွှဲပြောင်းခံထားရတယ်လို့သတင်းဌာနကသိရပါဗျ။ဧပြီလ23ရက်မှာဖမ်းဆီးခံခဲ့ရပြီးနောက်မေလ3ရက်အရောက်မှာမြန်မာဘက်ကိုပြန်ပို့ခံခဲ့ရတာလို့သိရပါဗျ။အဖမ်းခံရသူတွေဟာဒေါင်းညီနောင်နဲ့သွေးတောင်ညီနောင်လို့အမည်ရတဲ့ထောက်ပို့အဖွဲ့တွေကဖြစ်ပြီးအမျိုးသား73ဦးနဲ့အမျိုးသမီး4ဦးပါဝင်ပါဗျ။လာအိုလေးစိတ်မှာမြန်မာအာဏာပိုင်တွေကဖမ်းဆီးခံရသူတွေကိုလာရောက်ခေါ်ဆောင်ခဲ့ပြီးတာချီနိုင်ဝမ်ပုံ14စိတ်ကတဆင့်ကျိုင်းတုံကိုခေါ်ဆောင်သွားကြောင်းဖြစ်စဉ်ကိုသိရှိသူစီကသိရပါဗျ။ကျိုင်းတုံစစ်တပ်ဝင်တွေကိုခေါ်သွားပြီးစစ်တဲ့အချိန်ယောက်ျားလေးတယောက်သေဆုံးတယ်လို့ကနေဦးကြားရပါဗျ။ဒါပေမဲ့ဘယ်သူလဲဘလို့ကြောင့်သေဆုံးလဲဆိုတာအသေးစိတ်အတိမပြုနိုင်သေးဘူးလို့ဖမ်းဆီးခံရသူတွေအရေးဆောင်ရွက်ပေးနေတဲ့ကိုရီးကဲကပြောကြားပါဗျ။ဖမ်းဆီးခံရသူ18ဦးကိုလာအိုနိုင်ငံတုံဖုံမြို့နယ်ဘိုဂီအိုရဲစခန်းမှာစစ်ဆေးနေချိန်ဖမ်းဆီးခံရသူတွေက5ဦးဟာမြန်မာစစ်တပ်ဘက်ကအလို့မရှိကြောင်းဓာတ်ပုံနဲ့တကွပေးဖို့စီရင်ထဲမှာပါနေတာကိုမျက်မြင်တွေ့ခဲ့ရတယ်လို့သူကဆက်ပြောပါတယ်။စစ်ကောင်စီရဲ့ဖမ်းဝရမ်းထုတ်ခံရသူတွေဟာစစ်အာဏာသိမ်းမှုစန့်ကျင်ရေးလှုပ်ရှားကြတယ်လို့စီတန်းလဲလဲမှုပြုလုပ်ခဲ့တဲ့ထောက်ပို့အဖွဲ့တွေရဲ့ဦးဆောင်သူတွေလို့သိရပြီးစံတဲ့သူတွေကတော့ဝန်းရံပေးကြတဲ့မြန်မာနိုင်ငံသားတွေလို့ဆိုပါတယ်။အခုလိုဖမ်းဆီးခံရသူတွေကလာအိုကတရုတ်လက်နက်ကိုင်တွေရှိပြီးတရုတ်ပိုင်နဲ့ဝန်ထဲမှာအလုပ်လုပ်ကြသူတွေဖြစ်တာကြောင့်တရုတ်အချုပ်ခံထဲမှာချုံနောင်ပြီးပြန်လွတ်ပေးမယ်လို့ကနအူးအကြောင်းကြားပေးမယ်မေလ3ရက်နေ့မှာတော့မြန်မာဘက်ကိုလာအိုအာဏာပိုင်တွေကလွှဲပြောင်းပေးလိုက်တာဖြစ်တယ်လို့သိရပါတယ်အခုဖြစ်စဉ်နဲ့ပတ်သက်လို့သက်ဆိုင်ရာလာအိုရဲဘက်ကတစုံတရာထုတ်ပြန်တာမရှိသလိုသတင်းမှန်ပြန်ကြားရေးဘက်ကလည်းလွှဲပြောင်းရယူထားကြောင်းထုတ်ပြန်တာမတွေ့ရသေးပါဘူးဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့အေအေကြောင့်ဘူးတီတော်မှာအရက်သားတွေထိခိုက်သေးဆုံးခဲ့တယ်လို့စစ်ကောင်စီပြောတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရခိုင်ပြည်နယ်ဘူးတီတော်မြို့အမတ်တရက်ွက်အထက်တန်းကျောင်းဝင်းထဲကိုအရခတက်တော်အေအေကပြစ်လိုက်တဲ့လက်နက်ကြီးကြားလို့လူ9ဦးသေဆုံးပြီး15ဦးဒဏ်ရာရခဲ့တယ်လို့စစ်ကောင်စီကသတင်းထုတ်ပြန်လာပါတယ်။မေလ4ရက်နေ့မနက်ပိုင်းကဘူးတီတော်မြို့ရဲ့တောင်ဘက်ပကုန်းနားတောင်ရွာဘက်ကနေပြစ်လိုက်တဲ့လက်နက်ကြီးကြီးနှလုံးကြောင့်လူတွေထိမှန်သိဆုံးခဲ့တာလို့စစ်ကောင်စီကပြောပေမယ့်ဘူးတီတော်မြို့ဝင်းကျင်မှာအေအေနဲ့တိုက်ပွဲပြင်းထန်နေတဲ့အကြောင်းတော့မပါပါဘူး။အေအေဘက်ကတော့စစ်ကောင်စီတပ်ရဲ့ဘူးတီတော်ပြူဟာအောက်ကတပ်ရင်းတွေဖြစ်ကြတဲ့ခလာရ233 234 263အမတ388တပ်ရင်းတွေနဲ့လည်းတိုက်ပွဲတွေဖြစ်ပွားနေတယ်လို့စစ်ကောင်စီနဲ့မေလ4ရက်တရက်ထဲမှာပဲသတင်းထုတ်ပြန်ထားပါတယ်။ဒါပေမဲ့စစ်ကောင်စီပြောဆိုချက်နဲ့ပတ်သက်ပြီးအေအေဘက်ကတစုံတရာထုတ်ပြန်လာတာမရှိသေးဘူးလို့သိရှိရပါတယ်။ဆလတ်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ပြည်ဦးလင်မှာစစ်စေးရေးတင်းကျပ်မှုတွေလုပ်နေတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။စစ်တပ်ကတော်တွေနဲ့စစ်တင်နှန်းအကြောင်းတွေရှိတဲ့ပြည်ဦးလင်မြို့မှာအာဏာသိမ်းစစ်တပ်ကစစ်စေးရေးတွေကိုတင်းကျပ်စွာပြုလုပ်နေတယ်လို့ဒေသခံတွေစီကသိရပါဗျ။မန္တလေးတိုင်းပြည်ဦးလင်မြို့မှာအာဏာသိမ်းစစ်တပ်ကယခုရက်ပိုင်းအတွင်းစစ်စေးရေးတင်းကျပ်တာတွေကိုပြုလုပ်နေပြီးမြို့တွင်းမှာကင်းလဲတာတွေတောက်လျှောက်ပြုလုပ်ကာတချို့နေရာတွေမှာအထိုင်ချစစ်စေးတာတွေလုပ်နေတယ်လို့ပြည်ဦးလင်မြို့ဒေသခံတွေကပြောပါဗျ။လုံးကြုံရေးအရာကြည့်ပြူစွာအစစ်ဆေးခံဖို့ညဘက်တွေမှာလော့စပီကာတွေနဲ့လိုက်အော်တယ်တနေကုန်လဲကင်းလဲတာတွေလုပ်တယ်သူတို့ဘာသတင်းကြားလို့လုပ်တာလဲတော့မသိဘူးဟုပြင်းဦးနေမြုပ်ကန်တဦးကပြောကြားပါတယ်ဒါအပြင်မန္တလေးလာရှိုးလမ်းမကြီးပေါ်မှာရှိတဲ့အောင်တစ်စာပုဂ္ဂလိကဆေးရုံအနီးမှာညစဉ်စစ်ဆေးမှုတွေလုပ်နေပြီးည၈နာရီနောက်ပိုင်းမှာဆိုရင်လဲလာသမျှဆိုင်ကယ်ကားတွေကိုအထိုင်ချပြီးစစ်ဆေးနေတယ်လို့ပြင်းဦးနေမြုပ်ကန်ဒေသခံတွေကဆိုပါတယ်စစ်တပ်ကတော်တွေအခြေဆိုင်ရာပြင်းဦးလင်မြို့မှာ AB14 ရက်ကညကရှော့တိုက်ဒုံးတွေနဲ့ပစ်ခတ်မှုဖြစ်ပွားတာကြောင့်တေဆုံးသူတွေရှိခဲ့တယ်လို့ဒကြံအလဲလာသူတွေလည်းမြို့ကနေပြန်လည်ထွက်ခွာသွားကြတဲ့ဖြစ်စဉ်တွေရှိခဲ့ပါသေးတယ်။ဒါအပြင်ပြင်းဦးလင်မြို့စစ်တပ်ကတော် DSC နဲ့စင်ပိုင်းအကွာမှာရှိတဲ့တရက်ကုန်းရွာစစ်တပ်အခြေဆိုင်စခန်းကိုပြည်သူ့ကာကွယ်တပ်မတော်မန္တလေးကသိမ်းယူနိုင်ခဲ့တယ်လို့ AB29 ရက်မှာအမျိုးသားညီညွတ်ရေးအစိုးရ NUG ကာကွယ်ဝင်ကြီးဌာနကအတည်ပြုထုတ်ပြန်ခဲ့ပါသေးတယ်။အဲဒီနောက်ပိုင်းပြင်းဦးလင်နဲ့မန္တလေးဘက်ကိုပြည်သူ့ကာကွယ်တဲ့ PDF တွေမဝင်နိုင်အောင်မရရမျိုးအရှိချမ်းတောင်ရိုးတချောက်မှာအာနာသိန်းစစ်တပ်ကတက်ဆွဲထားပြီးကာကင်းနေချထားတယ်လို့ဒေသခံတွေရဲ့ပြောကြားချက်အရသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့လောအပ်ပါကမိုးကြရွှေကိုမြောင်ကိုပါအရင်တပ်ဖွဲ့အင်အားအဖြစ်ထားရှိ၍စစ်မှုထမ်းဆောင်ခိုင်းပြီဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။
สิ่งที่มาอยู่ในฟ้าชั่วก็จะเป็นท่านาสยามยามาจารุจีไปมีกูอยู่เย่วันนี้เราแก่นี่เรามุ่งจะช่วยกูอยากสิมีฮะยังจะเพื่ออุบลีเพียงสมุทรทั้งสองยามีพิจารณาตีอาบารีวันจีท่านาเนี่ยจะเป็นท่านาสยามยามกูอยากรู้จีอยู่เย่ยังช่วยตัวที่สิ่งที่มาอยากสิฮามยามกูยังจะเพื่ออยากพิจารณาสิบีสิ่งเหล่าชาวมุ่งเนี่ยได้ใครจะมีมาเจ้าเล่ดาวันทั้งสองยามีพิจารณาสิ่งที่ตัดสินใจทางกัตตีอาบารี สิ่งที่มาช่วยพี่น้องเลยจะเป็นยาชีมูจ้าช่วยกูมีกูมูลาดาวมีพี่ดีแต่ไปสัญญามาพี่เลยใครสิมีพี่ดีแต่ไปช้าเลยเชื่อสิมีเนี่ยพี่ตัวบ้าสิลูกตัวมีพี่จ้าเลยที่เชียร์บารีฉันเอากูกับยังอาสุยก้าวไปพี่สิทุลุยสยองก้าวไปสามาจ้าวิญญาณเลยอากูพี่ก็เขยารู้แม่เลยใจเนี่ยก็แต่เว็บพี่เนี่ยเนี่ยกูปูไลเดแต่เว็บด้วยจังก้าป้ามาไม่ชิบูเป็นสิ่งยุไลจ้ากันเลยไม่พี่ไหนมาล้วนไหนเนี่ยนั่นลงมาเกาหลีเป็นสิ่งยุไลยา
Dawin Tangere Yashimia, a person do Dawin Tange Dumiate, Simu Matanya, let Tolia Shita, Tishiabari. ဆေးပြင်းထန်နေတဲ့ရခိုင်ပြည်နယ်ရှိဘူတီတောင်မောင်တော်တန်တွဲအန်တို့မှာယခုလက်ရှိစစ်မှုမထမ်းမနေရပြည်သူစစ်မှုထမ်းဥပဒေဖြင့်စစ်တပ်နဲ့ပေးထားတဲ့မုစလင်လူငယ်များကိုလက်နက်တပ်ဆင်ပေးပြီးတိုက်ပွဲများမှာအသုံးပြုနေကလက်ရှိမှာပထမအထုတ်ခေါ်ဆောင်သွားပြီးအရင်အင်အားမှစစ်မှုထမ်းဟောင်းများကိုလေးစစ်ရေးပြင်းထန်နေတဲ့၎င်းနေရာများသို့ပို့ဆောင်ပြီးဖြစ်ကြောင်းသိရှိရပါတယ်။ဆလတ်တင်
ဆိုင်ရင်တောင်ယူပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေကအတင်းအဓမ္မဖမ်းဆီးကစစ်သားစုဆောင်နာတွေရှိလာတယ်လို့ဒေသခံတွေကပြောပါရယ်။ဗမာရေးရာနဲ့ပရိပခလေးလာရေးဖွဲ့ PACA ရဲ့အစီရင်ခံစာအရစစ်မှုထမ်းအပတ်စဉ်တက်မှာစစ်ကောင်စီကနိုင်ငံတော်မှလူငယ်၄000တောင်ရာကျော်ကိုစစ်သားစုဆောင်ပြီးတင်းနှံဆောင်55ဦးပို့ဆောင်ခဲ့တယ်လို့ပြည်ရဲ့ ABC သတင်းရင်းကထုတ်ပြန်ခဲ့ပါရယ်။အဲ့ဒီ